အိမ်မေစတိုရီကိုအပိနာစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရဲသူမြောင်းမြောင်းကိုရေးသားထားတဲ့ပူပြောက်အကျဉ်းသားဆိုတဲ့ဇလန်းကိုနားဆင်มาပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာပဲဖြစ်ပါရယ်ဗျာတပည့်ကညာရှင်နာဆိုတဲ့စကားပုံကတော့ထောက်မှုရှိမောင်တယောက်မကြားခဲ့ဘူးပေါ့မကြားဘူးတာကြောင့်လဲသူလဲနာမယ့်ပြက်သူ့ရဲ့တပည့်လဲတန်လာကြီးဒုက္ခရောက်သွားခဲ့ပါရှေမောင်ရဲ့တပည့်ဝါဒဖူးကြားက ချိန်မောင်ကိုအတော်လေးခင်းပြီးခန်းထဲမျိုးကိုလည်းလှုပ်လို့ချိန်မောင်ကလည်းမှောင်မြောက်လို့ထားပါရင်ဘုရားကတော့တော်သားလူရိုလေးဖြစ်ပေမဲ့ချိန်မောင်နဲ့ပေါင်းပြီးမျက်စည်းခြင်းမလှမျက်စီသွားခဲ့ပြီးတော့ဘုရားမျက်စည်းနေတာကိုဘုရားကိုယ်တိုင်ကမတည်တယ်လို့ချိန်မောင်ကလည်းခရူးဆိုင်ပြီးတော့မကြည့်ခဲ့ပါဘူးလူတွေရောက်ကတယောက်ကိုစီတနာနဲ့ကြည့်ရင်ရှစ်စရာနှိမ့်တဲ့နေရာတွေပဲတွေ့ရတယ်လို့မနာလို window စိတ်နဲ့ကြည့်မယ်ဆိုတော့အဲ့ဒီလူရဲ့လှုပ်သမြားတွေကမကောင်းကြီးပဲထင်နေမှာကတော့ လူတို့ရဲ့ဓမ္မတာပါ။ပူဇာတော်သားလေးကတော့အင်္ဂလိပ်ပြည်ဂျပန်အဝင်းမှာမြောင်းမြခရိုင်းမှာကရင်ဘာမှာအထီးကျုံဖြစ်ပြီးတော့ခြေလို့လက်လွတ်နေပေမယ့်ရှီမောင်စီကိုဘလို့ယောက်လာမှမသိယောက်လာပါလေ။ရှီမောင်ကလည်းတကိုကြီးတခါရတမှာထောင်မူးလူပြိုဖြစ်ပြီးတော့အဖို့ကင်းမဲ့နေတာကြောင့်ပူဇာလေးကနောက်ဖေးဘောက်ကတက်လာပြီးတခင်ရဲ့ထမင်းညံလေးတနားပါဗျာ။ဟေးမိင့ငါ့ကိုဘာလို့တခင်လို့ခေါ်တာလဲ။ ကျွန်တော်တို့ရွာကလူတယောက်ထောင်းကြလို့လွတ်လာတာထောင်းမူးကိုတခင်လို့ခေါ်ရတယ်လို့ပြောလို့ပါရှေးမောင်ကတော့တခင်အခေါ်ခံရတာကြောင့်ဘလို့မှသူ့ရဲ့စိတ်ကတာယာချင်းနာပြောချင်းတို့ကဖြစ်မလာပဲအကြောင်ကတော့အင်္ဂလိပ်ခိဂျပန်ခိတွေမှာထောင်းမူးလို့နေသူဖြစ်လာကြောင်အကျင်းတော်တွေကမကပဲထောင်းဝါလာတို့ကတော့တခင်ဆိုပြီးခေါ်လေးရှိတာကြောင့်ထောင်းလောကမှအတော်လေးကိုအေးချူးနေတဲ့ရှေးမောင်ကတော့တခင်အခေါ်ခံရချင်းနဲ့မတုံ့လှုပ်တာကတော့အမှန်မှာ ဒါပေမဲ့ရှေးမောင်တုံလို့ချင်းကတော့သူ့ရဲ့မဏိရိုးဆွဲအသက်ရှိသူတယောက်ပါလူတဲ့ဦးကရက်စဲပြထိတ်မှမူပြီးထမင်းတောင်းနေတာကိုတော့အတော်လေးကိုတုံလို့သွားပါတယ်တကယ်လားကွာမင်းမစားရတာဗနိယရှိပြီလေနေရပါသခင်မင်းကပဲရလဲတယောက်သေးလားဟုတ်ကဲ့တယောက်သေးပါကျွန်တော်ခွေးလေးတိန်လာရွာကားပါဗျရှေးမောင်ကတော့ခွေးလေးတိန်လာကိုလည်းမသိ ကြတယ်မကြဘူးပဲခွေးလေးတင်လာရွာတော့ကရင်ရွာကြီးဆိုပြီးလူပြောမြူပြောအများပြီးတော့နောက်မှပဲသိရပါ යි ရှီမောင်လည်းဖိုးချားလေးကိုအမီနာမသာပေးပြီးတော့ထမင်းကျွေးပါ යි ရှီမောင်ကတော့တကိုကြီးတကားရထမင်းချက်သားနဲ့ဗန်းနဲ့နေပြီးဒါပေမဲ့ကြကြနာနာအိမ်နဲ့မဟုတ်ပဲဂျပန်ခေတ်ဖြစ်တာကြောင့်ဘူဒီဖတ်ဒီနဲ့နေရပါ යි ရှီမောင်ရဲ့ထမင်းချက်ကြီးကလည်းထောင်ထက်ကြီးဖြစ်ပြီးတော့ရှီမောင်ကထမင်းချက်သမားတွေကိုထယ်လဲနေတဲ့အတုံးမျိုးပြီး တခါတလေမှာရှင်မောင်တယောက်အတွက်သားရံအတွက်တော့ထမင်းချက်တမှာ9ယောက်လောက်ရှိနေတတ်ပါ යි အဲဒီလိုနဲ့ဘုရားကရင်ပေါ်မှာကပြားလေးကရှင်မောင်ရဲ့တပည့်ဖြစ်သွားပြီးဘုရားကတော့ထမင်းဟင်းအစ်စ်နေ့ချက်တဲ့ပြီးတော့တူတူခါခါမူးရင်ပြီးတော့သဘောထားတဲ့ရှင်မောင်ကတော့ဘုရားရဲ့လက်ရရနဲ့တင်းနေလို့နေရပါတယ်။မြောင်းမြအထောင်မှာတော့မြုပ်ရင်းနဲ့နှမိုင်းလောက်ဝေးပြီးထမင်းတလုံးအတွက်အတော်အပြန်မနက်လေးမိုင်းညနေလေးမိုင်းအပင်မခံပြီးတော့သွားစားစရာမလိုတော့ပါဘူး။ အခုတော့သူကလိန်မာသွားခဲ့ပြီးဖိုးเจ้าကိုကြောက်ရကလေးကထောင်တွဲတွေကိုအရေးမလုပ်ပဲသူရေးပြရကားတော့တခုတည်းသောဖိုးเจ้าပါဖိုးเจ้าကလည်းရှီမောင်ရဲ့စကားတွေကိုမျိုးဝဲမကြးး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 း ဆွေချလာတဲ့ပိုင်းရှီမောင်ရဲ့နာမည်ကိုလေအခါအားလျော်စွာပဲအခြေအနေရရောင်းချတတ်ပါတယ်ဒီမြမကြသေးပဲတောင်ငုံကဖြစ်သွားသမျှတောကတက်လာမဲ့ငစင်းတွေခင်းရွက်တွေနဲ့လေမိတ်ဆွေဖြစ်လို့အကျွေးယူလိုက်အလကားတောင်းလိုက်လို့ပြီးရှီမောင်ကတော့အောင်းအီးလိုစားနေရပါတယ်ဒီလိုနဲ့ထောင်းဝါတာလစ်လိုက်တိုင်းရှီမောင်ကတော့သူ့ရဲ့တဲ့ပဲဘိုးเจ้าကိုကြင်စီမိခဲ့ပြီးတခုခတ်တာကဘိုးเจ้าကစာလုံးမတက်ပဲစာမတက်တဲ့သူကတော့ဘွာလာအလုပ်ပေးရမှာ လုံးဝမဖြစ်နိုင်ပါဘူး။ရှင်မောင်ကတော့ထောက်မူးကြီးနဲ့အလွန်ခင်းပြီးထောက်မူးကြီးပြီးရင်တော့ထောက်ကိုရောင်းစားနိုင်သူတယောက်ပါ။ဝါတာအလုတ်ကိုအလွန်ပေးလို့တဲ့ရှင်မောင်ကသူ့ရဲ့တပည့်ကိုပြက်လန်းကစာသင်ပေးပြီးပိုကြဟာလည်းရှင်မောင်ရဲ့လုံလာဥဒဟားနဲ့တရားစာတွေကိုလုံးဝမတက်ပေးမိ့လက်မှတ်ထိုးတော့နှုတ်တဲ့အာကုန်送ထားနိုင်တာကြောင့်ထောက်မူးကြီးကသဘောကျပြီးအလို့တွင်လိုက်လို့ထောင်းဝါတာဖြစ်သွားခဲ့ပါလေ။ပိုကြဟာထောင်းဝါတာဖြစ်ပြီးတဲ့နောက်မှာတော့ထောက်မူးကြီးက ရှိမောင်ကိုတဟားဟားရီပြီးတော့ပြောပါတယ်။အိုးရှိမောင်ရေဂျပန်ခေဆိုတော့ထင်ရလုံးနိုင်ကြတာကိုဗျခမားတပည့်ကိုမင်းလက်မဲ့ထိုးပြစမ်းဆိုပြီးထိုးခိုင်းတာကိုလိုထိုးလိုက်တဲ့လက်မဲ့ကစာနဲ့မတူပဲတက်ကလေးပောက်စနဲ့ချုပ်စုပဲဗျာဟိတ်ကမင်းอ่ะလေကွာဘေးလိုလို့အဲ့ဒီလက်မဲ့လေးကိုမိသွားတာလေကွာအလုပ်တော့ပြုတ်တော့မှာပဲ။အိုးအိုးထော်ထော်မှုကြီးရှိမောင်ကျောက်ကျောက်ကျောက်လို့ပါတဲ့ခင် ကျွန်တော်ဘာရင်မှလည်းမသိပါဘူး။ဖိုးကြာကတော့ထောင်မာတာဖြစ်လာတဲ့ခါမှာရှေမောင်ရဲ့အင်းရင်းရဲ့ကကြီးကဋ္ဌတွေကိုပဲလှုပ်ရတာမဟုတ်ပဲနဲ့ထောင်မူကြီးရဲ့အင်းကိုပြေးပြီးတော့လေတောက်တူမရလှုပ်ပေးရပြီးဖိုးကြာကတော့အတော်လေးကိုလက်မြင်နေသူတယောက်ပါ။ထောင်မူကြီးကတော့ဖိုးကြာအနော်နာခန်းနေပုံကိုအတော်ကြင်တွေ့နေပြီးဒီနေ့မှတော့အင်းရဲ့နောက်ဖက်မှာတိမ်ဆူးအောင်မြင်တဲ့တရရဲ့ပင်ကိုဘယ်သူကမှအပင်ထိဖြားရအောင်မတတ်နိုင်ပေမဲ့ဖိုးကြာကတော့လွယ်လည်လေးနဲ့တက်ပြီး ထောင်မကြီးကိုတည့်တည့်ခူပေးတာကြောင့်ထောင်မကြီးလည်းအံဩလို့မဆုံးဖြစ်သွားပါရင်ၽူဂျာကတော့အလုံးလုံးရပြပြီးနှစ်လားမြအကြာမှာတော့ထောင်ထဲမှာၽူဂျာဘာလို့မှမသိအထံထွက်လာခဲ့ပါတယ်မအေးဘေးခင်တိတ်ကိုလူလေလှုပ်တယ်ကွာဦးရှိမောင်အာကုန်းနဲ့လှုပ်အောင်ပေါ့အေးကွာမျိုးသားဆန်းတစွန်းဒေါ်သာဆန်းရဲ့တအိုလုံးမောင်းအောင်ဆိုတာဒီလိုခင်မျိုးကိုပြောလာကွာမအေးဘေးတော့နေနေအောင်ပေါ့ကွာ အဲဒီလိုနဲ့ဇကားတွေပေါပေါလာခဲ့ပြီးရှီမောင်ရဲ့နားထဲမှာကြားနေရပြီမဲ့ကိုတိလေးယောက်တန်ကြားတဲ့သူကမရှိတာနဲ့ရှီမောင်လည်းနေမိနေရနေမိပြန်ပါလေစစ်တဲ့ရဲတဲ့ဖွဲ့နဲ့ထောင်ဖွဲ့ဆိုတာကတော့လူတွေကတစုတရုံနဲ့နေကြပြီးဇကားများဆိုသလိုရှိတဲ့ကြပြီးတော့ "तू ကဘယ်သူလို့ငါကဘယ်သူဘက်ကစသည်ဖြင့်ရှိတယ်မြဲဖြစ်ပြီးအချင်းချင်းမသိသိနဲ့အခါမှတော့တဆိုင်ကိုတအိတ်လုပြီးလေအကျယ်ချဲ့ပြီးတော့ပြောတတ်ပါ"ပူဇာအကြောင်းနဲ့ပတ်သက်ပြီး မိုးတပြျောက်ပြောက်ရွာသလိုကြာရပံမြလာတော့ဟုတ်တော်ရှိမဟုတ်တော်ရှိဖြစ်ရတဲ့ခုကတော့မပုတ်ပဲမပေါ်မဟုတ်ပဲမကြော်တဲ့သဘောကိုထောက်လို့ရှေးမောင်လေသူ့ရဲ့တပည့်ကျော်တဏိမာတော့ကောင်းကောင်းကြီးကိုချိန်မြစ်ခဲ့ပိုင်ဒီလိုချိန်လိုက်တဲ့အခါမှာတော့အလကားပါတခင်းဟင်းကျွန်တော်တခင်းရဲ့တပည့်မလို့ဝိုင်းပြီးတော့နှိမ့်နာဗျကျွန်တော်ကိုထားလို့တခင်းကိုယ်တော်ဘာဘာညာညာပြောကြလို့ကျွန်တော်နဲ့တော့ရှံပြစ်သေးတယ်လေဟိုကောင်ကလည်းကျွန်တော်နဲ့ရှံပြစ်ထားလို့ပါ ဒီကောင်ကလည်းမနာလိုလိုပြောတာပါဗျ။အော်အေးဒီလိုလားကွာ။ဟေးဘာလို့မှဂိမ်းမဆိုင်နေကွာ။ပိုကြတဲ့အကောင်ကိုနှားနေတို့ထောင်ထဲမှာလှုပ်ကျင်တာလို့အရိလူနဲ့ကောင်းရတူကိတူလာရမယ်သုံးမအော်ဝါရာကိုပေးလိုက်တဲ့အခါမှာတော့ပိုကြလည်းရှင်မောင်ရဲ့ရှင်မောင်ဂျုံနိုးရာကိုမမြင်ရပေမဲ့နောက်ခင်မှာတော့ဂျုံနိုးလီတလားမသိပါဘူး။အရိလူနဲ့ရှင်မောင်ကတော့တပည့်ချင်းမောင်ချားကိုဂျိုယောစူးတောင်ယောအစိယောပြုလို့ပေးလိုက်တဲ့အခါမှာတော့ မကြမိမှာပဲထောင်ပေါင်းမှုဖြစ်ပါယထောင်ပေါင်းမှုမှာဖန်းစီရာမိတဲ့တံပြဲလောက်ကိုပူဇာတွေးမိပါတယ်ဆိုပြီးတရားခဏ်းကြီးကအစစ်ခံကြပါယပူဇာကတော့အသေးချာညှင်းလိုက်ပြီးအဲ့ဒီအမှုမှာတော့လက်စုတ်လက်ကင်ဘာမှမရှိတာကြောင့်ဥပဒေရတရားခဏ်းပူဇာကိုတန်လျာရဲ့အချိုးကိုခန်းဆောင်းဝင်ပြုတ်ရပြီပူဇာကတော့ပိညာဘက်ပေါ်ရင်းမတင်လို့သူ့ရဲ့ဘောမှာပတ်နေတဲ့အမှုကဝင်လုံးကျွလွတ်သွားခဲ့ပါယကဲဥရှိမခမားလူတစ်တက်ပါတော့ နေနေတော့လှွန်လာပြီထင်းနေပြထောင်ထဲမှာမိသည်မပြဘိန်ွေဆေးကြောင့်တွေဆေးလိတွေအကုန်လုံးကပူဇာသွင်းမိတာပဲဖြစ်နေတယ်ဗျနေနေပါပါလေဆုံးမပါအောင်ဗျာရွှေသမင်ဘဲကားအတွက်မင်းကြီးတားကထွက်အဲဆိုလို့ထောင်မူးရဲ့လူကစီကံပြက်နေတော့တခြားလူတွေကိုထိန်းရတာခက်တယ်ဗျထောင်မူးကြီးကတော့တတိမဦးရှိမောင်ကိုခေါင်းလေးပါးရီကုတ်လို့ပြောနေပါဥရှိမောင်တိတဲ့အတိုင်းပဲဗျထောင်မင်းကြီးကသူ့น้องကိုအုပ်ဖို့အွက်ရှာနေတာဗျ ခင်ဗျားကောင်ကြောင့်ဒီနေ့တော့ကျွန်တော်အုပ်ခံမယ်စဲစဲပဲဗျာ။ဦးရှိမောင်ကတော့ဘာမှမပြောနိုင်မဲတော်ရုံတန်ရုံစကားမပြောတဲ့ထောက်မိုးကြီးတော့ဦးရှိမောင်ကိုအတိလင်းပြောပြီးဆုံးမခိုင်းတာကြောင့်ဦးရှိမောင်လည်းဟုတ်ကဲ့ဟုတ်ကဲ့လို့ပြောပြီးတော့ရုံးငန်းကိုပြန်လာခဲရပိုင်းကလထိုင်းမာထိုင်ရင်းနဲ့တပည့်ကျော်ရဲ့အကိစ္စကိုစဉ်းစားရပြီးအချိန်ကတော့ဂျပန်တော်လန်ရေးတွေစီဝါရိုက်ကျင်ဖြစ်ပြီးတော့ထောက်မိုးကြီးကတကင်ကောင်းဆောင်တယောက်ဖြစ်ပြီးထောက်မိုးကြီးရဲ့ကောင်မိုးကြောင့်ရှိမောင်လည်း တော်လည်ရမအပြစ်မမှီဖြစ်နေပါလေ။တော်လည်ရေးကိစ္စနဲ့ပတ်သက်ပြီးဂျပန်ကိမိတိုင်းကမြို့တွေကတခင်းနယ်မြေကြီး၂ယောက်ကိုဖမ်းရပြီလို့ထောက်မူကြီးကဦးရှိမောင်ကိုလက်တိတ်ထိုးပြောပြပြီးတော့ဖိုးကြားရဲ့ကိစ္စကိုဆက်ပြီးပြောလိုက်တော့ဦးရှိမောင်လည်းဖိုးကြားကိုအတော်လေးဒေါသဖြစ်သွားပါလေ။"ဟေးလေဘူး၊တာကေဆန်။ဦးရှိမောင်လည်းသူ့ရဲ့ရုံးကမှရက်ဆွဲတဲ့အကြီးအကဲလေဘူးကိုခေါ်လိုက်ပါ"ကဲငောင်းရင်ကဖိုးကြားကထောင်ထဲကိုလွှတ်သွင်းပေးရဲဆိုတာတကယ်လား မင်းငါကိုအမှန်တိုင်းပြောနော်ဟုတ်ပါတယ်တခင်ဖိုးချာမလုပ်တာမှရှိပါဘူးလွှတ်သွင်းပေးတာလေဟုတ်ပါတယ်ဘိန်းဒီဆေးကြောတွေတွင်းတာလေအမှန်ပါတယ်တခင်ဂျပန်ရကန်းယုံကကျိုးတွေခိုးပြီးထုတ်တာလေနေတိုင်းပါပဲမင်းငါကိုဘာလို့မပြောတာလဲကွာတခင်အပြစ်ပြောလေခင်ရမှာပါဒါရင်မကြပါဘူးအကျဉ်းသားတွေစီကပတ်စံချီးပြီးတော့ပြန်မပေးတာတော့တခင်ကတောင်းဆိုင်နေဆိုပြီးလှုပ်တာတွေလေအများကြီးပါပဲ သာနေများกว่ามีนูรี่နေนายมีนูรี่နေนายแอยยอกว่ามีนูบ้าซอดต้องจ่ะเล่นฮะงาหน้าหนีพี่รอเก้ดีมาเลยบุดีก่อนลွှတ်ทวินพี่หลองไม่บ่มาละกว่าฮะเซี่ยวจอกโตเพ้งนูซอหลาตูเหม้านี่แหละตื้นนี่จ่ะละเบ้บ่หู้บุหล่ะตะเขียนเอ๋หลูเฮ้อหมะหุต้องงวยบี้บิโอแค่หมะเม้หลีฐานทวินเน่นี่โกตะเขียนซี้บิโอพั่นหม่อเอ้อะหล่อที่ด่องเย้หนีมาหล่อดุบะแซงกว่าบ่อี้บิงาแม่นามามะถอดเด๋ก๋องฮะ မြိုတင်းမှာတော့ဂျပန်ကိဗေဒန်ရုံးမှဖမ်းလာတယ်လို့ကြားရတဲ့တကင်ကောင်းဆောင်အနိｮောက်ကိုထောင်ကိုလာပို့တဲ့အခါမှာတော့ထောင်မကြီးနဲ့ရှင်မောင်တို့လေအတော်ကိုတုန်လှုပ်သွားပါလေရှင်မောင်တို့တုန်လှုပ်သွားချင်းကတော့တကင်ညောက်ကရှင်မောင်တို့နဲ့ခင်မေရင်းရတဲ့ဒါမကပဲတော်လန်ရီကိစ္စမှလည်းအဆက်ပြုတ်လို့ထားတာကြောင့်ပါတကင်ဒီထောင်ကိုတပွဲပွဲရောက်လာကြလေဂျပန်များတရင်ရသည်အံ့များဖမ်းဆီးနေကြပြီးအဲ့ဒီအချိန်မှာဂျပန်တချို့လူကများစွာအသားဒါလေးပိုင်ကျောင်းတို့ကရန်သားရှိသူတွေက ဂျပန်တချိ ओ, ု့လို့ရဲ့ကောင်းမှုတွေကြောင့်တော်လန်ရေးသမားအဖြစ်ကျုပ်တို့ပြီအပူပူအခိုင်ခိုင်နဲ့ထောင်နေကိုရောက်လာကြရပါတယ်ထောင်နေကအလုံယုံတည်ုံမှာတော့ဂျပန်ကုမ္ပဏီကရေကန်အလုံးနဲ့ကြိုးချစ်တဲ့အလို့ကိုစစ်ပတ်အတွက်ကြီးကျယ်လုပ်နေရပြီဂျပန်အလုံယုံအတွက်အကျင်းထဏာကအကျင်းသာ300ကိုတော့ဒီနေ့ကိုလူတယောက်ကို6000နဲ့ငှားထားရပါတယ်အားလုံးကိုကြီးကျယ်ရတဲ့သူကထောင်မှုရေမောင်ဖြစ်ပြီးအလုံယုံနေမှာအကျင်းသာစုစုပေါင်း800ကျော်လောက်ရှိပါတယ်ဦးရှိမောင်ကဂျပန်ကုမ္ပဏီကြောင့် များစွာအစီအဉ်ရပြီဂျပန်ကုမ္ပဏီကတစ်သားတန်းကျိုးနေဂုံးလျှော်တွေကိုပြစ်စက်ခတ်ထားတတ်တာကြောင့်ဒုံချုံမှုတဲ့ရှီမောင်ကညစ်တူဝလိုက်ပြီးတော့ကြေးရပါတယ်။ရုံင်းမှာတစ်သားတွေကျိုးတွေကိုတောက်ခတ်ချားမိပေမဲ့ <th> ဘုံ <th> ထားနေကလိုးပါတယ်။ထောင်ကလုံချုံရေးကိုဦးစားပေးရပြီတစ်သားရှည်တွေကျိုးတွေကိုတော့အလို့ယုံရင်းအလင်းမှာထားရပါ။တစ်သားမြင်းနဲ့လူကတလန်းกว่าမှာတလန်းกว่าမှာထားမဲ့ဆိုတော့အကျင်းသားတွေကဆွေးယူပြီးထွက်ပြီးတောင်းနေပါတယ်။ ဒီနေ့မှာတော့ဖိုးချားရဲ့ကောင်းမှုကြောင့်ရွှေမောင်းလေဂျပန်ပါရိုက်ချင်းကနေတီတီလီလွတ်လာခဲ့ပိုင်ဖိုးချားကိုဆဲဆူလိုက်တော့ဖိုးချားကသူ့ရဲ့ညင်တိုင်းမဲ့သူမပါဘူးလို့ပြောပြမှားလေအေးမင်းကတနေ့လက်စုတ်လက်ကင်ဖမ်းမြအောင်ခမ်းမတကင်ရင်တကင်ဖမ်းနိုင်ရင်ခင်ရင်ပိုင်အေးကောင်းပြီလေမင်းမြဲမြဲမထအောင်ဒီနေ့မှာတော့အလံဝါထိုးထားတဲ့ဂျပန်ကားတစ်စီးကထောက်မူးကြီးရဲ့အင်ရှင်မှာရိုက်လိုက်တော့ ရှင်းလိုက်တော့မြင်ရပြီဂျပန်တကောင်ကထောက်မူကြီးကိုဆွဲခေါ်လာတာကိုတော့ထောက်မူကြီးရဲ့အိမ်ရှင်နဲ့ထောက်မူကြီးရဲ့အိမ်နဲ့အိမ်ရှင်ဆိုင်နေထိုင်နေတဲ့ရှီမောင်ကမြင်လိုက်တဲ့အခါမှာတော့ငါပြောတာဒီလူနားမတော်ဘူးကွာဟမ်အခုတော့တွေ့ပြီဒုက္ခဒီလူရေရွနေတော့မှပဲမော်တော်ကားကြီးကဘုန်းငနေပဲထိုးထွက်သွားတဲ့အခါမှာတော့စအုပ်ထိတ်ကအလံဝလေးကတွင်ကျောသွားပဲတပြက်ပြက်လွင့်ပြီးတော့ ရှင်းမောင်ကိုလက်ရဲခုံနေတဲ့ပုံစံနဲ့ប່າသွားပါတယ်ဂျပန်တို့ကရှင်းမောင်ជូន追ခဲ့တယ်လို့បာသက်ဆိုင်ရာကိုမှမပြောဘဲထောင်មូជីကိုဂျပန် ਨੇ ဖမ်းသွားတဲ့ចောင်းထောင်មាញ់ជីကိုတော့ရှင်းမောင်តោပြောင်းမှပဲទីရပါတယ်ထောင်មាញ់ជីလဲအဲ့ဒီទិတင်းကိုចားရတဲ့យីតោឡើងទីបောက်ឡើង ਨੇ អតរលីကိုកိចសម្ញោចသွားပါတယ်ឌីលូនេရှင်းမောင်ထောင်មូជីដេលលុះရတဲ့ជេម៉ោរតាဝင်ជាတកូពោលလာပြီးဂျပန်ជាដៅរី ਨੇ ထောင်មូជីထောင်មាញ់ជីកានិលွဲលូ ဘသူကမှစကားမပြောရဘူးဆိုပြီးဂျပန်ကတစ်ချက်လောက်အမိန်ပေးလာပါတယ်ဂျပန်တွေကတော့နေနဲ့အမျှရှီမောင်ရဲ့ရုံးကမှာတကင်းကြီးကိုရိုက်내ထိုးစစ်တဲ့အခါမှာတော့ထောင်ပိုင်ကြီးလေးအကြောက်လုံးပြီးမစင်အိုးနဲ့ဖင်းဆို့နေတာကြောင့်ထောင်ကမလာနိုင်တော့ပါအဲဒီလိုအချိန်မှကူပိုးရွှေချားကတော့တကားဝါရာကလွှတ်တဲ့ချောင်းနဲ့လက်စုပ်လက်ကင်မိပြီးထောင်ပိုးကြီးရှီမောင်ရဲ့ရုံးကိုဆွဲပြီးတော့ခေါ်လာပါရင်ကဲပြောစမ်း ဘလို့တရင်ရပြီဖမ်းလာတယ်ဘသူခါးကြားတွေကိုထိုးပြီးရှူလာတာလဲတရင်တော့မရပါဘူးဆရာဖူး जा ကန်လာတဲ့ဒုတွေကကြလောက်ကြလောက်မြည်နေလို့ဘာလဲဆိုပြီးတော့အများရဲ့ရှေးမှာဝလုံးကိုဓားနဲ့ခွဲလိုက်တော့တံမြက်လော့တစ်ချောင်းပါဆရာဟုတ်လားကွာဖူး जा ဖူး जा ကတော့ဒီတခါလက်စုတ်လက်ကန်မြည်နေတာကြောင့်မွန်လာဦးလုံးမရတာနဲ့ဘာမှမပြောပါဘူးဦးရှိမောင်လည်းတံမြက်လော့ကိုခဏယူထားပြီးတော့ကဲမင်းတို့ခဏဟိုဘက်ခဲအောင်သွားကြအောင်ကွာ ဦးရှိမောင်ကတော့ဖိုးသားကိုဒီလိုကိစ္စမျိုးဖြစ်ပါကမြင်လာကြအောင်အချိန်ချိန်ဆဲဆူကြိမ်မောင်းထားပေးမယ်ဆဲဆူသမားတွေငိနေခဲ့တော့လေဆဲရတဲ့သူကတော့ပို့ပြီးတော့ဒေါသဖြစ်နေရပါ යි ကဲဒီကောင်ကိုကြောင်မကံမသိအောင်တော့ထုံမန်းစဲငွာအဲ့ဒီလိုတပည့်လေးဘူးကိုတော့စိတ်ဆူဆူနဲ့ပြောခဲ့ပြီးစိတ်ဆူတုံးသာရှိမောင်ကပြောခဲ့ပေးမယ်နောက်တော့မိမိပြပြောင်နေလိုက်ပြီးအခုရှိမောင်မမျော်လင့်မဲ့ဖိုးသားကအခုရှိမောင်မမျော်လင့်မဲ့ဖိုးသားကိုတော့ တော်ဝင်ရှိတဲ့သူတွေကအများရဲ့ရှိမှဖန်နာပြီးလေဘူးကပဲရှင်မိုးရင်စကားနဲ့လ ው ထလာတာလားမသိပါဘူး။ကဲဖူး जा မင်းတို့ကအတန်တန်ဆုံးမထားပါရဲ့နဲ့ဒီလိုဖြစ်ရတာမင်းပြစ်လားငါ့အပြစ်လားကွာ။ဟုတ်ပါတယ်တခင်ကျွန်တော်အပြစ်ပါ။အေးဒီတော့လူဆိုတာတခါတလေပြင်မှုနားလဲတယ်လို့ပဲဒုက္ခတွေမှာဒုက္ခကိုရှောင်းနိုင်မင်းစိတ်ကိုအေးအေးထားထောင်းကြလေနင်းနေပပပေါကွာငါယုံကိုလိုက်ပြီးတော့ကြမ်းလိုက်အောင်မင်း ရှိမောင်ကတော့သူ့ရဲ့တပည့်ကြီးကိုမလွယ်မကင်းတာပဲတာဝန်ရတရားဆွေးပြီးတော့ဖူဂျာကတော့အချုပ်သားဘဝနဲ့ထောင်ထဲကိုရောက်နေပြီရှိမောင်ကအဘိစကားပြောရပြန်ပါတယ်ဖူဂျာလည်းခလုတ်ထိမှအမိတာပြီးသူ့ရဲ့မျက်လုံးတွေကမျက်ရည်တွေနဲ့တပောက်ပောက်စီးကျနေတာကိုမြင်တော့ရှိမောင်လည်းအထူးစိတ်မကောင်းဖြစ်ရပြန်ပါတယ်ရှိမောင်ထောင်မှူးကြီးဖြစ်ရတာကတော့တက်ပြတ်မှာဘုတ်တဲလောက်ရတယ်လို့တိမ်မဲပတ်စစ်တယ်လိုက်မိသူတို့လည်းအတော်ခက်နေပါတယ်ဂျပန်တွေထွက်လိုက်ဝင်လိုက် ရှလဲပုတ်လိုက်နဲ့ဆိတ်လုံရှားစရာယူရင်စရာကြုံနေရပြီးဒီမြမကပဲဂျပန်တွေကလည်းသူ့ရဲ့တရားခဏီနဲ့ပတ်သက်လို့သူပြေးမထားလို့တစုံတခုဖြစ်မယ်ဆိုရင်တော့ဒေဘင်းကိုလှိမ့်မယ်လို့ရှီမောင်ကိုဒေဘင်းမော့လေဝဲဆောင်တင်ပြီးတိပြလာကလည်းအချိန်မအောင်မရေနိုင်တော့ပါဘူး။ထောင်းမိုင်ကြီးကတော့လုံလုံယုံုံမလာတဲ့ရက်ကများနေပြီးတထောင်လုံကလည်းရှီမောင်ရဲ့ခေါင်းပေါ်မှာရှိောင်းနေပါတယ်။နောက်တော့ရှီမောင်လည်းထူသားပေးတာရပြီးတော့မကြောက်တော့ပဲထောင်းကြီးပါပဲဖြစ်သွားဖြစ်သွားမိမိစီလည်း တနေ့ဖန်းခေရမှာဖြစ်တာကိုတော့စိတ်ကိုဒုံုံချပြီးထောင်းကိုပြစ်ထားလို့အကျံထုံနေပိုင်တနေ့ညမှာတော့ထောင်းမိတ်ချိန်မှာလူပေါင်းမကြိုက်ပဲလူတယောက်ရောက်နေကြောင်းထောင်းမူးတူဦးကရှင်မောင်ကိုလာရောက်တိုင်နေတာကြောင်းရှင်မောင်လည်းတက်ကနေပဲပူเจ้าကိုဒိရရာသွားပြိမိ့ထောင်းမူးကဘာမှမပြောပဲထောင်းနှဲကိုလိုက်သွားပါလေကဲကဲကဲလူပေါင်းနေပြန်ပြီးရေချစံကိုရေပြီးတော့လွန်ကိုမတော်နဲ့လူပြောင်းပြန်ပြီးရေချသွားကြသွားကြရှင်မောင်လည်းထောင်းမိတ်စပဲကိုမှာ ထောင်မေစီရင်ကိုတော့အိမ်တော်လိုက်ပောင်းကြည့်နေပြီထောင်ဆိုတာကတော့ညနေ6:00နာရီခွဲကိုနောက်ဆုံးထားလို့ပြေးရပါတယ်ထောင်မိုးတွေလည်းတနားရီတည်းမှလူဆုံလာပြီးတော့မိမိတို့ရှင်းတွက်ခဲ့တဲ့အိမ်ထောင်ကလူဟောင်းစီရင်ကိုပြေးကြပြီးရှင်းမောင်ကကိုတိုင်ပောင်းကြည့်ပါရင်ထောင်မိုးကြီးရှင်းမောင်လည်းမျက်လုံးပြူးသွားရပြီးသူကတော့ဖိုးเจ้าကိုမျက်စိထဲမှလှလိုမြင်လာပါတယ်ငါစိတ်ထင်တော့အချုပ်သားတွေကထင်တာပဲကွာမနေ့ကအချုပ်တော်မှာလူပေါင်း245ယောက်အိတ်တယ် ဒီနေ့ရုံထက်သွားတဲ့လူအလုံးပြန်လာတယ်အချုတ်လူတွေမရောက်သေးဘူးလူလို့လည်းမရှိဘူးလေအခု244လောက်သာရှိတော့တယ်သွားအချုတ်တော်မှာလူသေးပုတ်ကင်ကိုသွားပြီးတော့မေးစမ်းထောင်ချဲအုပ်စာကျင်တယောက်ကိုရှင်မောင်လဲအချုတ်တော်ကိုလှည့်လိုက်ပါတယ်စာကျင်ထွက်သွားတဲ့ခါမှတော့ထောင်မူကြီးရှင်မောင်ကတံခါးဆောင်ဝါးတာကိုတံခါးမှာရှိတဲ့လူဝင်လူထွက်စာအုပ်ကိုစစ်ဆေးဖို့အတွက်ယူခိုင်းလိုက်ပါရှင်မောင်လဲတံခါးစာအုပ်ကိုတအုပ်ပြီးတအုပ်ဆက်လိုက်တော့တနေ့အားမှာ ตะซองตะคูก็ตามพี่รอ쫓ไปเหรอเฮ้ยนี้อจินดา2อย่างเตยดาสันนาลา3อย่างลาพี่รออยู่ดาเลยอวินมา3อย่างอัถ2อย่างเผินนี่มาดาโหๆดิเสียสันนาลา3อย่างอะค้องนี่ก็ดูดีเตยอย่างไม่หละเสียอ่ะไอ้ดาบาไซนโนเลยกว่าอะเพียงลูวินนามัดดาก็ซาวเตออจินดา2ก็ซาวเตอบาไซนโนกว่า3อย่างวิน3อย่างถั่วไปไม่อยากมาปอโอเคมอนนี่โรโบซีงกันดาไปไซนกว่า के सन्नाला ဘယ်နှယောက်ထွက်သွားလဲအေးအဲ့ဒါတော့အမှတ်တမဲ့ပဲဆရာကောင်းရဒကားဝါရာကဒီစာအောင်မှာလူ၄ယောက်အထွက်ပြထားတယ်ကွာတယောက်တော့ပြေးပြီဒါဆိုကျွန်တော်တို့၄စန္နလာတွေကိုလိုက်မိမယ်လေအခုမှမေးလို့ဘယ်ရမလဲကွာထိတ်ဝါရာမေးရမင်းရှင်းမရတော့ထောင်မှုလဲလွတ်မယ်မထင်းနဲ့နော်တော့လာကတော့တေးချနေပြီဆရာဖူးချာမရှိတော့ဘူးဆရာတကူပြေးမှထိုးခွင်းထားစလို့ထောင်ဝါနာတွေထောင်မှုတွေကတော့ စဘာနတော်ထွ먀ကျင်းဝင်းနဲ့ထောင်ကြီးချင်းမှာတော့ပူဇာထွက်ခဲ့ထွက်ခဲ့ဆိုပြီးနေရာတွေမှာတုပ်ပြားတွေကိုဒုံးနဲ့ထောင်းပြီးတော့ညံတန်ပီးပီရှာနေကြပါရင်ရှီမောင်ကတော့ရှားတာရှာရပေမဲ့စိတ်ကမပါပဲသူ့ရဲ့စိတ်ရင်းမှာတော့ပူဇာကဝါလာကဖြစ်လာတဲ့အချို့တမထောင်ချောင်းကိုနောကြည့်အောင်တီးပြီးတော့ပူဇာကတကြားဝါလာရစ်တဲ့လဲလေဝဲဝဲရှိပြီးစိတ်ကူးညင်ကလည်းထိပ်ပြားပြီးတော့အလောက်တစ်ခုကိုလည်းပြီပြီကြီးကြီးလှုပ်တဲ့သူတယောက်ပါသူ့ရဲ့တပည့်အကြောင်း ချိန်မအောင်ကောင်းကောင်းကြီးတိပါ යි ။သူများမလို့ရဲတော့ကိုလှုပ်ရဲသူဖြစ်ပြီးတိမ်စုအောင်မြင်နေတဲ့တည့်ရပင်ကိုသူကတော့ထောင်မကြီးကိုတောင်ခူးပြီးတော့ပေးခဲ့တာပါ။ဟိုကျွန်တော်ဒီကောင်ကျွန်တော်တက္ကသိုလ်ထွက်တာမဟုတ်ပါဘူးဆရာ။တကယ်ဖျားဆုပါဗျာ။ဒါဆိုမင်းကဘာလို့လေးယောက်အထက်ပြတာလဲကွာ။ကျွန်တော်ရောင်းပြီးတော့ရေးမိတာပါဆရာ။သူတကယ်ပါမတော်ပါဘူး။"นอนသူ့ကိုဖမ်းပြီလို့တက္ကသိုလ်ကထွက်တယ်လို့ပြောရင်ကျွန်တော်တော့တတ်ပါဆရာ"ဟင်။အေးလေ။ဘာပဲဖြစ်ဖြစ်ဖိုးကြောင့်တကယ်ထောင်ကလွတ်ပြေးရင်တော့ မင်းနဲ့ထုံမှုကိုတန်းရအောင်မှာပဲရှင်မောင်တို ए, ့နှစ်ယောက်လည်းအော်ရိုးတစ်ပတ်စီးပြီးတော့ဘာអូខេတလုံးမှလည်းကြာနေတာမတွေ့ရပါဘူးเสียးဒီကောင်ဒီသေးကနေဘဲမှမပြေးသေးပါဘူးတနည်းအားมาកတ်နေနေမယ်ဗျာအေးဒါဆိုလဲမင်းချင်နေအောင်ရှားချင်လဲရှားလေကွာเสียးကျွန်တော်စဘာတိုက်ကိုဖွေးပြေးပါဆရာနေလေဖွေးနာတော့ကဝင်ပြီးတော့ပုန်းញည်ပုန်းနေမှာရှင်မောင်လည်းတင်းညွတ်တစ်ယောက်ဆិជေနေဖို့တွင်စဘာတိုက်ကိုဖွေးပြေးလိုက်ပြီးတင်းညွတ်လည်း စဘာတိုက်တွေကိုဝင်ပြီးတော့အားရပါးရရှာပါတယ်။ဟာဟေယစဘာတိုက်ပေါ်မှာမိုးနေတဲ့တရက်ပင်ပေါ်တက်ပြီးတော့ကြည့်အောင်ကဒီကောင်ကတက်ပင်လဲတက်နိုင်နေတော့ဟာတုတ်ပြီးဆားရဲ့မောင်းလင်မောင်းနေပြီတထောင်လုံးမှရှော်ပေးကြပြီထောင်ဝါရီထောင်မိုးတွေကစိတ်ပြေစောင်းနေပြန်လာကြပြီနေကတော့ဝင်သွားခဲ့ပါပြီဂျပန်ခိမားညချိန်လက်ဆွဲမီးအင်ကိုသာထောင်ထဲမှာအသုံးပြုရပြီးတော့ဂျပန်လိုမီးရည်တွေကထုံးစခဏတာလင်းပြီး အတော်ကြောင်ရတော့မိုင်းခဲ့ပြီးတော့ကြေအောင်တော့မလင်းတော့ပါဘူးညအချိန်မှာတော့ထောင်း희ခန်းကလွဲပြီးတထောင်လုံးကမှောင်းတော့ခက်လန်းလန်းကအုတ်ယိုးနီမှာတော့မှန်အီလေးကမိတ်တုတ်မိတ်တုတ်နဲ့ဘာလာနီယောက်ကိုမြင်ရပါတယ်ရှင်မောင်လည်းညချိန်ထောင်းသေးကိုဝင်ပြီးတော့နှစ်ချိန်သုံးချိန်ဆစ်စေးပြီးတကောင်ချိန်မှာတော့အုတ်ယိုးဆောင်မီးအိမ်တွေကမီးမရှိတော့ပဲမှောင်လိုက်ကြတော့လူချင်းဝင်တိုက်လောက်အောင်ပါမနဲ့မိုးလင်းသွားခဲ့ပြီးဘာဖိုးเจ้าကမှမတွေ့ရတော့ကြတော့ ဥပဒေရတိုင်တောမှုတွေကိစ္စတွေကိုပဲဆက်လက်လုက္ခံရပြီးတပ်ဆိုင်သူထောင်မှုနဲ့ဝါလာတို့ကိုလည်းအေးအေးယူထားရပါ යි ရဲတွေကအုံလုံးလာခဲ့ပြီးဂျပန်တွေကတော့တခင့်၄၀နှစ်ရောက်ကိုထောင်ကနေထုတ်တဲ့ပြီးတော့မြို့တော်ကနေပြေးသွားကြပြီးရှီမောင်ကလည်းမတေးလို့ဂျန်ခဲ့ပါတယ်နိုင်ငံတော်မှာအစိုးရဆိုလို့လုံးဝမရှိတော့ဘဲအကြီးအကဲတထောင်ကျော် ਨੇ ရှီမောင်တာဒုကဖြစ်နေပါတယ်အကြီးအကဲတွေကလည်းပြေးကျင်လာပြီးအကြီးအကဲပြေးရင်တော့မြို့ကနာမည်ပြတ်မှာပါ မလွတ်လို့လည်းမဖြစ်ပဲစားကြရိခါကဝဲလို့မရပဲထောင်းနှင်းမှာတော့အဆုလိုက်ပုံလိုက်ရှိတာကစဘာတစ်ခုပဲရှိပါတယ်။နောက်ဆုံးမဖြစ်တော့တာကြောင့်မြို့ဘော်ကစေတနာအဝင်နဲ့မြို့အချုပ်ရေးလူကြီးတွေကအကျဉ်းသားတွေကိုဆုံးမစကားပြောပြီးညှပြပြဖို့တည်းရှီမောင်ကတွားပြောလိုက်တော့လူကြီးတွေကိုအာဘအောင်ပြောပြမှပဲညှပြပေးပိုင်။အကျဉ်းသားတစ်ထောင်ကျော်ကခုံမောက်ပြေးလာပြီးထောင်းကနေအားရဝမ်းသာနဲ့ထထွားကြပါတယ်။ထောင်းကမတော်နေသူကရှီမောင်သာဖြစ်ပြီးရှီမောင်ကတော့ အင်္ဂလိပ်ခန္ဓာနဲ့ထောင်မူဟောင်းတယောက်ကထောင်ကနေမတော်နိုင်ခြင်းကတော့ထောင်ရဲ့လက်နဲ့တိုင်မှာတနက်လက်နဲ့ KM ကြောက်တွေများစွာရှိပြီးဒီမြမကပဲထောင်သားလေးကလည်းအကောင်၄၀ချောရှိပြီးတော့ဘာပဲဖြစ်ဖြစ်အပြစ်ကင်းအောင်တော့နောင်တက်လာမဲ့အစိုးရကိုစောင်းရအောင်မှပါရှင်မောင်ထောင်ဥစားဆောင်ကတော့ငေးရင်မှင်းရင်နဲ့နောက်တက်လာမဲ့အစိုးရတိုက်စရာကိုစောင်းစားလို့နေရပြီးတလားလောက်ရှိခဲ့ပြီမဲ့အစိုးရပေါ်မလာပဲတလားခွေးကိုရောက်လာခဲ့ပါဗျ နေမှာတော့ပြင်းပြင်းနဲ့ထောင်းစိကန်းမှာရှောက်သွားင်းနဲ့ဘွာဓာလို့ဖူးသူတယောက်ကဟာအယံနေမယ်ဆရာကြီးကျော့ရဆရာအတွက်စားစားအောင်အဲ့ဟာနဲ့အလင်းစလို့ဖက်လိုက်တော့ဆာရွက်ကဗလာဆာရွက်ဖြစ်ပြီးခဲတံနဲ့တစ်ဖက်ရေးထားပါတယ်တခင်းတခင်းတခင်းစီကိုကျွန်တော်ဆာရေးမယ်ရေးမယ်နဲ့အခုမှပဲရေးပြပါမယ်လူဂျုံကလည်းအခုမှရပါမယ်ကျွန်တော်ထောင်းကဖြည့်တော့ပြီတက္ခာကြီးကဖြည့်တယ်ဆိုပြီးညင်းနေကြလို့ အကူစာယူလာတဲ့ဝါရကူမြောင်မြောင်ပြောပြလို့သိရပါတယ်တကယ်တော့မဟုတ်ပါဟုတ်ပါဘူးကျွန်တော်နေကင်းကစပားတိုက်ကိုဝင်းနေတာနောက်ပြီးစပားတိုက်အမိုးကြားနေအောင်အမိုးကြားစာဝင်းလို့ခေါ်တဲ့ဂျားကိုကျွန်တော်ဝင်းနေတာပါတန်းစကားကသူ့ဟာသူပေါက်နေလို့အဲ့ဒီဂျားကနေကျွန်တော်အပြင်းမိုးကိုထွက်လိုက်မှာတကိင်းနဲ့ကုတင်ညှို့လို့စပားတိုက်ထဲဝင်လာတော့ကျွန်တော်ကြောက်လိုက်တာတကိင်းရဲ့တကိင်းတို့အပြင်းမျက်ကိုဝင်းကြီးတော့ကျွန်တော်အသာရှူပြီးအပြင်းကိုထွက် တကရင်တို့အပြိမ်းမက်ကပတ်ကြည့်တော့ကျွန်တော်အထဲကိုပြင်ခဲ့ပြီးတော့ပလက်လက်ပြီးကဲနေရတဲ့တကရင်တကရင်တို့ထွက်သွားတော့ပဲအတက်ကိုရှုံနိုင်တော့တယ်ညရောက်တော့အပြိမ်းမူးကရှောက်သွားပြီးစဘာတဲ့အပေါ်ရှိတဲ့တည့်ရခိုင်းကိုတန်းဆွဲပြီးတော့မျိုးကြီးကိုယောက်လာခဲရပါမျိုးကြီးကိုယောက်ရင်လေဂျပန်တွေတက်တာတဲ့အလို့ယုံကိုဝင်ခဲ့ပြီးတော့မျိုးနန်းသားကတန်းဆွဲတော့မရဘူးတကရင်သူ့ကိုရွှေ့ပြန်လာတယ်တိတားကလက်လမ်းပမိသမီးကိုယောက်နေတာလေ အဲ့ရနဲ့အကျန်ရပြီဒုံကြီးကိုချွတ်ပြီးတော့ဒုံကြီးနဲ့ဆင်းလိုက်တော့တစ်သားတိုင်းတစ်ခုကိုဆွတ်သွားနေတဲ့ကင်ဒီနောက်မှာတော့ဒုံကြီးကိုအသားရအကြည့်ပြီးတော့၄င်းပြီးလိုက်တော့ကျိုးနဲ့ကြည့်တယ်လို့ဖြစ်သွားတယ်လေနောက်တော့မှကျွန်တော်ဆွဲပြီးတော့ယူလိုက်တော့အဲဒီနောက်တော့တစ်သားတိုင်းကိုဆွဲထုတ်ပြီးအတွင်းအူရလေးတွေကိုကျွန်တော်ကြော်တဲ့သွားလိုက်တော့အူရကြီးစီကိုရှားသွားပါလေတကင်အဆောင်ခိုင်းနာနဲ့အဆောင်သွားတာမျိုးကအိမ်နေကြတာသူတို့ကလည်းတိတ်ပြီးတော့ကျေးဇူးတင်ပါ နောက်တော့အိုးယိုးကြီးကိုတစ်သားနဲ့ထောင်းတဲ့အုတ်ခဲလေးတွေမကြောက်အတော်လေးကိုသတိထားရပါဘူးအိုးယိုးပေါ်ရောက်တော့စီထားတဲ့အုတ်ခဲလေးတွေက ਾਇ ရခွပပြီးတော့တစ်သားနိုင်လေးဆွဲတင်အပြင်ဘက်ကိုလွှချလိုက်တော့အဲ့ဒီတစ်သားနိုင်လေးကိုထောင်းနှောဖက်ရှည်ပြင်းပြတ်တဲ့ကျွန်တော်ပြေးချခဲ့တယ်အခုလေရှိရင်ရှိအောင်မော်ဒါပါပဲတခိင်ကျွန်တော်စားအေးချင်ပေမယ့်စားရလည်းမတက်တော့ကျောင်းဆရာတယောက်ကိုရေးခိုင်းရပါရေးရလေအရက်တလုံးပြေးရပါမယ်တခိင် အခုတော့ငါကတော့ရေးမလို့ပါဂျပန်ကမပြေးသေးတော့ဘူးဗျာအခုတော့အကျဉ်းသားတွေကိုထောင်ကလွှတ်လိုက်ပြီးလို့ကြားမှကျွန်တော်ရေးတာကျွန်တော်တခင်ဆောက်ဖို့တိုးကြောင့်တောင်ချာထားတယ်ကင်ညိုဟေးလင်းအားကြီးညာထားပါတယ်ကျွန်တော်ဆက်ဆက်လာခဲ့ပါမယ်ဟိုလာတော့တာတခင်ကျွန်တော်မပြေးခင်ပြောခဲ့သလိုခြင်းမင်းတဲ့တွေးရမယ်နော်ချစ်တော့ခိုးကြတိုင်လာရောရွှေပေါောင်လဲစာကိုဖက်ပြီးတဲ့နောက်မှတော့ထောင်ရဲ့နောက်ဘက်ရွှေရင်းပြက်ကိုအပြေးလွှားတောင်းကြည့်လိုက်တော့ တဲသားတိုင်းတတိုင်းကိုအုတ်တွင်မြက်လေးထဲမှာထုံလျက်သားလေးတွေ့ရတာကြောင့်နဖူးကိုထုလိုက်မိပါ යි ။ Okay ပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့ဆိုင်ရေးသူမြောင်မြောင်မောင်ကိုရေးသားထားတဲ့ကိုပြောက်ကျင်းသားဆိုတဲ့ဇလန်းကိုနားဆင်ကြရတာပါဆက်လက်ပြီးတော့လဲအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းနဲ့အများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာတောက်မြော်အပိနားဆင်ကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်히ကျင်နာခြင်းကိုယ်히ကြင်မာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများ ဒီလေလာတိုးတက်ကြပါစေဗျာ